Mr. Igor Blazevi is a senior advisor at Mr. Igor Blazevi က2011ခုနှစ်နဲ့2016ခုနှစ်ကြား Prague Civil Society Center မှာအကြီးတန်းအကြံပေးအဖြစ်လုပ်ကိုင်ခဲ့ပြီးမြန်မာနိုင်ငံမှာ Education Integrated Program ရဲ့အကြီးအကဲကတိကအဖြစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်။ Good morning, Mr. Igor Blazevi. မင်္ဂလာမနက်ခင်းပါ Mr. Igor Blazevi ခင်ဗျားကမြန်မာနိုင်ငံအကြောင်းမှတ်ချက်ပေးစောင်းပါတွေရေးသားနေကြတာကြားပါပြီမြန်မာနိုင်ငံရဲ့အခြေအနေတွေကိုလည်းလေ့လာစောင့်ကြည့်နေတာပါဒီမနက်မှာတော့စိတ်မကောင်းစရာသတင်းတစ်ခုကမြန်မာပြည်မှာကျောင်းတစ်ကျောင်းကိုပုံကျဲတိုက်ခိုက်လို့ကျောင်းသား20ကျော်သေဆုံးပြီးလူအများအပြားဒဏ်ရာရသွားတယ်ဆိုတာပါခင်ဗျားလည်းသိမှာပါဒီလိုပုံကျဲတိုက်ခိုက်မှုသတင်းတွေမြန်မာနိုင်ငံမှာမကြာခဏထွက်ပေါ်နေပါတယ်အဲ့ဒီအချက်နဲ့ဆက်ဆက်ပြီးຫນွေဦးတော်လှန်ရေးလက်ရှိဘယ်အနေထားမှာရှိနေလဲမြန်မာနိုင်ငံရဲ့အခြေအနေကဘယ်လိုရှိလဲ Let me first comment on the most recent horrifying crime committed by the junta, and that's not the only one. ကျွန်တော်အရင်ဆုံးစစ်အုပ်စုကကျူးလွန်တဲ့အဆိုးရွားဆုံးရာဇဝတ်မှုအကြောင်းမှတ်ချက်ပေးပါရစေ။ဒါကတခုတည်းတော့မဟုတ်ဘူးပေါ့လေ။ဒီလိုအရာတွေကနေ့စဉ်လိုဖြစ်ပျက်နေပါတယ်။ဒါတွေကမြန်မာအိမ်နီးချင်းနိုင်ငံတွေနဲ့ဒေသဆိုင်ရာအဖွဲ့အစည်းတွေကမြန်မာအရေးကိစ္စအပေါ်ချင်းကပ်ပုံမှားယွင်းနေတဲ့ဓာတ်ရိုက်အကျိုးဆက်တွေပေါ့။မင်းအောင်လှိုင်နဲ့စစ်ကောင်စီကလွန်ခဲ့တဲ့လအနည်းငယ်အတွင်းမြန်မာအိမ်နီးချင်းနိုင်ငံတွေနဲ့ဒေသဆိုင်ရာအဖွဲ့အစည်းတွေကတိတာထင်ရှားတဲ့တန်တမန်ရေးရလက်ခံမှုရရှိခဲ့ပါတယ်။သူတို့ကညှိနှိုင်းမှုလုပ်ငန်းတွေတချို့ကိုဥဆောင်နိုင်မယ်လို့မျှော်လင့်ကြတယ်ဆိုပါစို့။ဒါကမင်းအောင်လှိုင်ကိုရက်ဆက်ကြမ်းကြုတ်မှုတွေပြည်သူလူထုအပေါ်စစ်ပွဲတွေကိုဆက်လက်ဆင်နွှဲဖို့အားပေးနေတယ်လို့ဖြစ်ပြီးဘယ်ကိုမှရောက်မှာမဟုတ်ပါဘူး။ကံမကောင်းစွာနဲ့ဒေတာတွင်းအိမ်နီးချင်းနိုင်ငံတွေနဲ့ဒေတာတွင်းနိုင်ငံတွေဟာသူတို့ရဲ့မှားယွင်းတဲ့မူဝါဒတွေနဲ့စစ်အုပ်စုကိုစိုးရွားတဲ့ရာဇဝတ်မှုမူဝါဒကိုဆက်လုပ်ဖို့အားပေးနေပါတယ်။လက်ရှိအခြေအနေနဲ့ပတ်သက်ပြီးຫນွေဦးတော်လှန်ရေးဟာအခုအချိန်မှာအရေးကြီးတဲ့လမ်းစုံလမ်းကွာမှာရောက်နေပါတယ်။ဒါကပထမဦးဆုံးအကြိမ်တော့မဟုတ်ပါဘူး။တော်လှန်ရေးကလမ်းစုံလမ်းကွာရောက်ခဲ့တဲ့အခိုက်အတန့်တွေအရင်ကလည်းရှိခဲ့ပါတယ်။အခုကျွန်တော်တို့ကအဲ့ဒီလိုအခြေအနေမျိုးမှာပြန်ရောက်နေတာပါလမ်းစုံလမ်းခွာလို့ကျွန်တော်ပြောခဲ့တဲ့အခါအခုကစပြီးအရာတွေကမတူညီတဲ့ဥတီယာနှစ်ခုကိုဥတီနိုင်တယ်လို့ဆိုလိုတာပါဖြစ်နိုင်တဲ့ဥတီယာတစ်ခုကတော်လှန်ရေးအင်အားစုတွေကစစ်ကောင်စီနဲ့စစ်တပ်အပေါ်မဆုတ်မနစ်ဖိအားပေးပြီးအောင်မြင်အောင်လှုပ်ဆောင်သွားမယ်ဆိုတဲ့ဥတီယာပါမဆုတ်မနစ်ဖိအားပေးတယ်လို့ကျွန်တော်ပြောတဲ့အခါအရာအလုံးကိုဆိုလိုပါတယ်လက်နက်ကင်ခုခံမှုမြို့ပြခုခံမှုနိုင်ငံရေးမဟာမိတ်ဖွဲ့စည်းတာလူသားချင်းစာနာထောက်ထားမှုဆိုင်ရာခုခံမှုစိတ်ပိုင်းဆိုင်ရာသတင်းအချက်လက်စစ်စင်ရေးအရာအလုံးပေါ့ကျွန်တော်တို့ကဒီမစုံမနစ်ဖီအားကိုစက်ပေးနေမယ်ဆိုရင်စစ်ကောင်စီကအနှေးနဲ့အမြန်ပြိုလဲသွားပါလိမ့်မယ်အတိအကျတော့မသိပါဘူးဒါပေမဲ့အဲ့ဒါကိုအောင်မြင်အောင်လှုပ်ဆောင်ဖို့ဖြစ်နိုင်ပါတယ်အဲ့ဒီနောက်မှာဖက်ဒရယ်နဲ့ဒီမိုကရေစီဖြစ်တဲ့မြန်မာနိုင်ငံတစ်ကိုတိဆောက်ဖို့လက်တွေ့ကျတဲ့ဖြစ်နိုင်ခြေရှိပါတယ်ဒါကရှုပ်ထွေးတဲ့လုပ်ငန်းစဉ်တစ်ခုဖြစ်လာမှာပါဒါပေမဲ့ဖြစ်နိုင်ပါလိမ့်မယ်နောက်ထပ်ဥတီယာတစ်ခုကတော့အိန္ဒိယနိုင်ငံတွေနဲ့ဒေသဆိုင်ရာအဖွဲ့အစည်းတွေရဲ့ဝင်ရောက်ဆွတ်ဖက်မှုနဲ့ဖိအားပေးမှုတွေကြောင့်တော်လှန်ရေးရဲ့အရှိန်အဟုန်ကိုရပ်တန့်သွားအောင်လှုံ့ဆော်နိုင်ပါတယ်စစ်တပ်အပေါ်ဖိအားတွေကတဖြည်းဖြည်းလျှော့နေသွားပြီးစစ်အာဏာသိမ်းမှုကိုခိုင်မာအောင်တည်ဆောက်ဖို့စစ်ရေးအရာအကြက်တဲကိုဖြည့်ရှင်းမှုမဲမတမမှုတွေနဲ့ပြုလုပ်တဲ့ရွေးကောက်ပွဲအတွက်ပြင်ဆင်မှုစစ်အုပ်စုကိုအခွင့်အရေးပေးနိုင်ပါတယ်။နောက်ပြီးဒီမဲမတမာမှုတွေနဲ့ပြုလုပ်တဲ့ရွေးကောက်ပွဲတွေကနေအိန္ဒိယနိုင်ငံတွေရဲ့အကူအညီနဲ့စစ်အုပ်စုကိုယ်တိုင်ကမြန်မာနိုင်ငံရဲ့အစိုးရအဖွဲ့အစည်းလိုတရားဝင်ဖြစ်လာမှာဖြစ်ပြီးစစ်အာဏာရှင်စနစ်ကတိုင်းပြည်ရဲ့တဝက်မှာဆက်လက်ရှင်သန်နေမှာဖြစ်တယ်လို့ကြံသူတွေကလည်းအစိုးရအဖွဲ့အစည်းအဖြစ်အတိအမှတ်ပြုမှာဖြစ်ပါတယ်။အဲ့ဒီလိုဖြစ်လာရင်စစ်အုပ်စုကတဖြည်းဖြည်းအင်အားကြီးလာပြီးလက်ရှိအားနည်းမှုကနေတဖြည်းဖြည်းအင်အားတောင့်တင်းလာကခက်ခဲတဲ့အလျှော့ပေးမှုနဲ့ပျော်ပြောင်းတဲ့အလျှော့ပေးမှုစီလူတိုင်းကိုတွန်းပို့သွားပါလိမ့်မယ် I would agree that in political front or the diplomatic front, the junta is gaining momentum. Junta is gaining the recognitions. နိုင်ငံရေးအရာဖြစ်စေတန်တမန်ရေးအရာဖြစ်စေစစ်အုပ်စုကအရှင်ရလာတယ်ဆိုတာကိုကျွန်တော်သဘောတူပါတယ်စစ်အုပ်စုကဒေတာတွင်းနဲ့အင်အားကြီးနိုင်ငံတချို့စီကနေအတိအမှတ်ပြုမှုတွေရရှိနေပါတယ်ဥပမာမင်းအောင်လှိုင်ကမော်စကိုမှာရှီကျင့်ဖျင်နဲ့တွေ့ဆုံခဲ့ပါတယ်
ဒါ့အပြင်အိမ်နီးချင်းနိုင်ငံတွေကရွေးကောက်ပွဲအစီအစဉ်ကိုထောက်ခံဖို့တွန်းအားပေးနေကြပါတယ်။ဒါပေမဲ့တစ်ဖက်မှာကြည့်မယ်ဆိုရင်စစ်ရေးတိုက်ပွဲတွေမှာလည်းသူတို့ဆုံးရှုံးနေပါတယ်။စစ်တပ်ကလက်နက်တွေဆုံးရှုံးနေပါတယ်။ဒီအခြေအနေမှာဘာတွေဖြစ်လာမလဲ They're also losing. Look, the key problem is that neighbors and the regional bodies never အ wanted ဓိကပြဿနာကတော့အိန္ဒိယနိုင်ငံတွေနဲ့ဒေသဆိုင်ရာအဖွဲ့အစည်းတွေကစစ်အုပ်စုကိုရှုံးနိမ့်စေချင်တာမဟုတ်ပါဘူးသူတို့ကပထမ2နှစ်ခွဲ3နှစ်အတွင်းမှာစစ်တပ်ကညစ်ပတ်တဲ့အလုပ်ကိုလှုပ်ဆောင်မှုစောင့်နေခဲ့ကြတာပါသူတို့ကဝင်ရောက်ဆွတ်ဖက်ခြင်းမရှိဘဲထိုင်ဆောက်နေခဲ့ကြတာဖြစ်ပါတယ်နောက်ဆုံးမှာစစ်တပ်ကထိန်းချုပ်မှုကိုခိုင်မာအောင်လုပ်နိုင်ပြီးအရင်အတိုင်းလုပ်ငန်းတွေကိုပြန်လုပ်မယ်လို့မျှော်လင့်နေခဲ့ကြတာပါတရုတ်ဒါမှမဟုတ်ရုရှားကစစ်အုပ်စုတန်တမန်အရေးအရအထီးကျန်မှုကိုစတင်ဖျက်ဆီးခဲ့တာပါရုရှားကအရေးမကြီးပါဘူးတရုတ်ထိုင်းအိန္ဒိယကအရေးကြီးပါတယ်စစ်အုပ်စုကပြိုလဲတော့မယ်ဆိုတာကိုသူတို့သိလာတဲ့အခါသူတို့ဆွတ်ဖက်ဖို့စတင်ခဲ့ကြပါတယ်အခုသူတို့ဆွတ်ဖက်နေတဲ့ပုံစံကလည်းစစ်တပ်ကလူတိုင်းကိုအနိုင်ရအောင်ကူညီပေးချင်တာမဟုတ်ပါဘူးစစ်တပ်ကလွတ်မြောက်နေမျိုးတွေကိုစစ်ရေးအရပြန်လည်ထိန်းချုပ်နိုင်မှာမဟုတ်ပါဘူးဆိုတာကိုသူတို့သိပါတယ်ဒါပေမဲ့နိုင်ငံရေးအရစစ်အုပ်စုရှင်သန်နိုင်ပါတယ်နိုင်ငံရေးအရစစ်အုပ်စုအနိုင်ရနိုင်ပါတယ်အခုအိန္ဒိယနိုင်ငံတွေနဲ့ဒေသဆိုင်ရာအဖွဲ့အစည်းတွေလှုပ်ဆောင်နေတာကဒါပါပဲသူတို့ကစစ်ရေးအရာမျှခြေရှိလာအောင်အခြေအနေတွေတည်ငြိမ်သွားအောင်ပြီးရင်စစ်အုပ်စုကိုဗဟိုအစိုးရအဖြစ်နိုင်ငံရေးအရာရှင်သန်အောင်ကူညီပေးဖို့ပြီးတော့တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေကိုသူတို့လွတ်မြောက်ထားတဲ့နယ်မြေတွေမှာအတိုင်းအတာတစ်ခုအထိကိုယ်ပိုင်အုပ်ချုပ်ခွင့်ကိုလက်ခံအောင်တိုင်းပြည်အလဲပိုင်းဒေသတွေမှာတော်လှန်ရေးမအောင်မြင်အောင်လုပ်ဖို့အလဲပိုင်းဒေသတွေမှာစစ်အုပ်စုကထိန်းချုပ်မှုကိုခိုင်မာအောင်တိစောက်ဖို့တွန်းအားပေးနေကြပါတယ်။အိန္ဒိယနိုင်ငံတွေကဒီလိုလုပ်နေကြတာပါ။ဘာကြောင့်လဲဆိုတော့သူတို့ကမြန်မာနိုင်ငံကိုနားမလည်လို့ပါ။ဒါကပထမအချက်ပါ။သူတို့ကပြည်သူတွေရဲ့ဆန္ဒကိုတကယ်နားမလည်ကြပါဘူး။ဒုတိယအချက်ကသူတို့မှာကိုယ်ပိုင်ပထဝီနိုင်ငံရေးဆိုင်ရာအကျိုးစီးပွားတွေနဲ့တခြားအကျိုးစီးပွားတွေရှိနေပြီးစစ်တပ်ကသူတို့ရဲ့အကျိုးစီးပွားတွေကိုပိုကောင်းအောင်လှုပ်ဆောင်နိုင်မယ်လို့ထင်နေကြတာပါ။သူတို့မှာစစ်တပ်ရဲ့အစိတ်ပိုင်းအမျိုးမျိုးနဲ့ဆက်ဆံရေးစီးပွားရေးစတာတွေတမိုင်းအစဉ်အလာရအလွန်ရှည်ရှားစွာရှိခဲ့ပါတယ်။ဒါကြောင့်သူတို့ရဲ့အကျိုးစီးပွားကိုပိုကောင်းအောင်စစ်တပ်ကကာကွယ်ပေးတယ်လို့ယုံကြည်နေကြတာပါ။ဒါကလုံးဝမှားပါတယ်။သူတို့လှုပ်ဆောင်နေတဲ့တစ်ခုတည်းသောအရာကစစ်တပ်ကိုစစ်ပွဲအကြမ်းဖက်မှုကိုဆက်လုပ်ဖို့အားပေးနေတာပါ။တိုင်းပြည်ပျက်စီးမှုကိုအားပေးနေတာဖြစ်ပြီးတိုင်းပြည်ကိုပြည်လဲရာမရောက်အောင်လှုပ်ဆောင်နေတာပါ။ဒါပေမဲ့သူတို့ကအဖျက်ဆီးများတဲ့စစ်ပွဲကဆက်လက်ဖြစ်ပွားနေမဲ့ကာလကိုရှေ့ကြအောင်လုပ်နေတာပါ There's growing voices from the regions, from the neighboring country that ဒေတာတွင်ကောအိန္ဒိယနိုင်ငံတွေကကောညှိနှိုင်းအပြေရှာဖို့အတန်တွေတိုးလာနေပါတယ်။အာဆီယံကုလသမဂ္ဂအေဂျင်စီတွေကတောင်းဆိုနေကြပါတယ်။ဒါပေမဲ့တစ်ဖက်မှာကြည့်မယ်ဆိုရင်ဗမာလူမျိုးတွေမြန်မာတွေကဒီစစ်တပ်ကိုမလိုချင်တော့ပါဘူး။သူတို့ကစိတ်ပြတ်သွားကြပြီးတီးခတ်နိုင်စွမ်းမရှိတော့ပါဘူး။ဒီအခြေအနေတွေမှာဘာတွေဆက်ဖြစ်လာမလဲ the neighboring countries are putting people in Myanmar in a situation of the bad cop and good cop. အိန္ဒိယနိုင်ငံတွေကမြန်မာပြည်သူတွေကို good coup နဲ့ bad coup ဂိမ်းကစားနေပါတယ် bad coup ကတော့စစ်အုပ်စုကိုရက်စက်ကြမ်းကြုတ်မှုနဲ့အကြမ်းဖက်စစ်ပွဲတွေကိုလက်ဆက်လက်ဆင်နွှဲနိုင်ဖို့ခွင့်ပြုထားတာပါဒါက bad coup ပါမှန်မှကြည့်မယ်ဆိုရင်အိန္ဒိယနိုင်ငံတွေကအလိမ္မာနီး good coup ကိုလည်းကစားနေပါတယ်အားလုံးပါဝင်တဲ့မိနိုင်အဖြစ်ရှာဖွေမှုကနေကမ်းလှမ်းနေပါတယ်ဒါပေမဲ့စစ်အုပ်စုကိုဘာဖိအားပေးမှုမှမလုပ်ဆောင်ပါဘူးစစ်အုပ်စုကစစ်ပွဲကိုဆက်လက်ဆင်နွှဲနိုင်ဖို့အပူအရင်အမြစ်တွေကိုတောင်ပံ့ပိုးပေးနေပါတယ်ဒီညှိနှိုင်းဖြည့်ရှင်းမှုကနေကမ်းလှမ်းနေတာကတော့ကျွန်တော်ပြောရရင်အလျှော့ပေးဖို့ပါအခြေခံအားဖြင့်ကိုကာကွယ်တာလွတ်လပ်တဲ့ဒီမိုကရေစီရဖို့ဖက်ဒရယ်စနစ်ရရှိဖို့ကြိုးစားတာတွေကိုရပ်လိုက်ပါစစ်တပ်ကဆက်လက်အုပ်ချုပ်မှာဖြစ်ပြီးခမည်းတော်ကကိုယ်ပိုင်အုပ်ချုပ်ခွင့်နည်းနည်းရမယ်မတမာမှုတွေတရားမဝင်စီးပွားရေးလုပ်ငန်းတွေလုပ်ခွင့်ရမယ်ဒါကအိန္ဒိယနိုင်ငံတွေကမြန်မာနိုင်ငံကိုကမ်းလှမ်းနေတာပါပြည်သူတွေအနေနဲ့ကပေးဆက်ခဲ့တာတွေအားလုံးဒီစစ်တပ်နဲ့နှစ်ပေါင်းများစွာအတွေ့အကြုံတွေကြုံတွေ့ပြီးတဲ့နောက်အဲ့ဒီလိုအလျှော့ပေးတာကိုလက်မခံကြကြတာနားလည်နိုင်ပါတယ်ဒါပေမဲ့ခက်ခဲပါလိမ့်မယ်နောက်6လကနေ8လအတွင်းမှာစစ်တပ်ကအကြမ်းဖက်မှုတွေဆက်လုပ်ပြီးအိန္ဒိယနိုင်ငံတွေမှာလည်းမှားယွင်းတဲ့မူဝါဒတွေနဲ့ဆက်သွားနိုင်မဲ့အခြေအနေမျိုးမှာကျွန်တော်တို့ရောက်နေပါလိမ့်မယ်ဒါကြောင့်တော်လှန်ရေးအင်အားစုတွေနဲ့မြန်မာပြည်သူတွေကကံမကောင်းစွာနဲ့ပဲ
အိန္ဒိယနိုင်ငံတွေရဲ့မှားယွင်းတဲ့ဘူဝါဒတွေကိုလက်မခံပဲလောင်စာအဖြစ်ထည့်သွင်းပြီးတော်လှန်ရေးတိုက်ပွဲကိုဆက်လက်ဆင်နွှဲဖို့လိုအပ်ပါတယ် In this scenario, is there any possibility ဒီအခြေအနေမှာຫນွေဦးတော်လှန်ရေးပြိုလဲသွားနိုင်တာမျိုးဒါမှမဟုတ်အားကုန်သွားနိုင်တာမျိုးဖြစ်နိုင်လား I think if we keep the political alliance between the Burma resistance and the အိုးကျွန်တော်ထင်တာကကျွန်တော်တို့ဗမာတော်လှန်ရေးနဲ့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေကြားစုစည်းတဲ့နိုင်ငံရေးမဟာမိတ်ဆက်ထိန်းထားမယ်ဆိုရင်စစ်အုပ်စုကတော်လှန်ရေးအင်အားစုတွေကိုအနိုင်ယူနိုင်မှာမဟုတ်ပါဘူးတိုင်းရင်းသားတော်လှန်ရေးအင်အားစုတွေနဲ့ပေါင်းပြီးတော့ဗဟိုအတွက်ပူးပေါင်းတိုက်ပွဲကနေမှရုံထွက်သွားနိုင်မှာဖြစ်ပါတယ်ကျွန်တော်ကအဲ့ဒီလိုခေါ်ချင်ပါတယ်တိုင်းရင်းသားတော်လှန်ရေးအင်အားစုတွေဗဟိုအတွက်တိုက်ပွဲမှာမပါဘဲထွက်သွားမယ်ဆိုရင်ဗမာတော်လှန်ရေးအင်အားစုတွေတက်တက်နဲ့စစ်တပ်ကိုရင်ဆိုင်နိုင်ဖို့လုံလောက်တဲ့အင်အားရှိမှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့ကအဲ့ဒီမှာအတူတကွရှိနေဖို့လိုအပ်ပါတယ်အဲ့ဒါကစုစည်းနိုင်တဲ့နိုင်ငံရေးမဟာမိတ်ဖြစ်ဖို့ဆိုလိုတာပါကျွန်တော်တို့ကနိုင်ငံရေးအရာအတူတကွရှိနေမယ်ဆိုရင်စစ်ရေးဆိုင်ရာလှုပ်ဆောင်မှုတွေမှာလည်းအတူတကွဆက်ရှိနေပါလိမ့်မယ်လိုအပ်တာကဗမာဘက်ကနိုင်ငံရေးခေါင်းဆောင်မှုကအနာဂတ်မြန်မာနိုင်ငံမှာတိုင်းရင်းသားတွေကိုကြမှာကိုဖန်တီးနိုင်ခွင့်တွေရမယ်ဖက်ဒရယ်မြန်မာနိုင်ငံရမယ်ကိုယ်ပိုင်တိုင်းရင်းသားအုပ်ချုပ်ခွင့်ရမယ်ဆိုတာကိုတိုင်းရင်းသားတော်လှန်ရေးအင်အားစုတွေကိုထပ်ခါအာမခံပေးဖို့အရေးကြီးပါတယ်တစ်ချိန်တည်းမှာတိုင်းရင်းသားတော်လှန်ရေးအင်အားစုတွေကအလုပ်ကိုပြီးအောင်လုပ်ဖို့လိုအပ်တယ်ဆိုတာကိုနားလည်ဖို့လိုပါတယ်ဗမာတော်လှန်ရေးအင်အားစုတွေနဲ့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေအတူတကွရှိနေမှသာပိုပြီးအောင်လုပ်နိုင်မှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့တော်လှန်ရေးအင်အားစုတွေအခုတစ်ချိန်မှာအလုပ်ကိုပြီးအောင်မလုပ်ဘူးဆိုရင်မကြခင်မှာပဲစစ်တပ်ကပြန်လာပါလိမ့်မယ်။သူတို့ကမြန်မာနိုင်ငံရဲ့တေခွင်အစိုးရအဖွဲ့အစည်းအဖြစ်အတိအမှတ်ပြုတဲ့အချိန်မှာစစ်တပ်ကအင်အားပြန်ကြီးလာဖို့ပြန်လုပ်ပါလိမ့်မယ်။အစိုးရအဖြစ်အတိအမှတ်ပြုလာတဲ့အခါငွေကြေးတွေလက်နက်တွေတမန်ရေးပူပေါင်းဆောင်ရွက်မှုတွေရင်းနှီးမြှုပ်နှံမှုတွေကိုသူတို့ရရှိမှာဖြစ်ပြီးတော့သူတို့လွတ်မြောက်ထားတဲ့နယ်မြေတွေကနေလူတိုင်းကိုစနစ်တကျနဲ့စိတ်ရှိရှိနဲ့ပြန်လဲတွန်းလှန်ဖို့အင်အားပြန်ရသွားပါလိမ့်မယ် I agree with you that Battle of a Center is an important one, decisive. ဗဟိုတိုက်ပွဲကအရေးကြီးတဲ့တိုက်ပွဲဖြစ်ပြီးပြက်ပြက်သားသားနိုင်ရမယ့်တိုက်ပွဲဖြစ်တယ်ဆိုတာကိုခင်ဗျားနဲ့ကျွန်တော်ကသဘောတူပါတယ်ဒါပေမဲ့နိုင်ငံရေးအရဆောင်ရွက်နိုင်ဖို့လိုတယ်တိုင်းရင်းသားတွေနဲ့ဗမာလူမျိုးတွေအားလုံးအတူတကွလက်တွဲဖို့လိုတယ်အဲ့ဒါတွေကိုကျွန်တော်တို့က၄နှစ်ကြာပြောနေခဲ့ကြတာပါမဖြစ်သေးပါဘူးဒါကြောင့်ဒီစနစ်ပိုင်းအရဘလို့ဆိုရင်စီးလုံးညီညွတ်မှုဖြစ်ပေါ်လာနိုင်မလဲဘလို့နည်းနဲ့နိုင်ငံရေးဆိုင်ရာမဟာမိတ်ဖြစ်နိုင်မလဲအခုကျွန်တော်တို့ကယာယီဖက်ဒရယ်အစိုးရကိုလိုအပ်နေတာမျိုးလား I don't think that in this moment we need ဟုတ်ကဲ့ဒီအချိန်မှာအနာဂတ်မြန်မာနိုင်ငံကဘယ်လိုပုံစံဖြစ်မယ်ဆိုတဲ့နောက်ဆုံးနိုင်ငံရေးသဘောတူညီချက်ကိုကျွန်တော်တို့လိုအပ်တယ်လို့မထင်ပါဘူးမြန်မာနိုင်ငံကအလွန်ရှုပ်ထွေးတဲ့နိုင်ငံဖြစ်တယ်လို့ဆိုကြပါစို့လက်ရှိအခြေအနေအရနိုင်ငံရေးအရအလွန်ရှုပ်ထွေးပါတယ်လူတွေအားလုံးတွေ့ဆုံပြီးအခြေအနေကိုတေချာဆွေးနွေးဖို့ဘေးကင်းလုံခြုံမှုမရှိပါဘူးဒါကြောင့်ဒီအချိန်မှာကျွန်တော်တို့ကအားလုံးသဘောတူတဲ့ယာယီဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲနိုင်မယ်မြန်မာနိုင်ငံရဲ့အနာဂတ်အစီအစဉ်နဲ့ပတ်သက်ပြီးယာယီသဘောတူညီချက်ကိုရရှိနိုင်မယ်ဆိုတာမဖြစ်နိုင်ဘူးလို့ထင်ပါတယ်ကျွန်တော်တို့လိုအပ်တာကစစ်အုပ်စုပြုတ်ကျပြီးတဲ့နောက်အကူအပြောင်းလုပ်ငန်းစဉ်ကဘယ်လိုဖြစ်မယ်ဆိုတာသဘောတူနိုင်တဲ့လက်တွေ့ကျတဲ့မဟာမိတ်အဖွဲ့အစည်းပဲဖြစ်ပါတယ်ဒါကနိုင်ငံရေးဆွေးနွေးမှုရဲ့ရလဒ်ထက်လုပ်ငန်းစဉ်အပေါ်ကျွန်တော်တို့ကသဘောတူဖို့ပါနောက်တစ်ခုကကျွန်တော်တို့တော်လှန်ရေးတိုက်ပွဲရဲ့ထိရောက်တဲ့ညှိနှိုင်းဆောင်ရွက်ပေးနိုင်တဲ့အုပ်ချုပ်ရေးအဖွဲ့ကိုလိုအပ်တယ်လို့ကျွန်တော်ထင်ပါတယ်ယာယီအစိုးရမဟုတ်ပါဘူးဘာကြောင့်လဲဆိုတော့ခင်ဗျားတို့ကယာယီအစိုးရလို့ခေါ်မယ်ဆိုရင်ဘယ်သူပါမလဲဆိုတာကိုချက်ချင်းမိကုံးထုတ်လာကြမှာပါဒါကြောင့်ကျွန်တော်တို့ကအမျိုးသားညီညွတ်ရေးအစိုးရကအဓိကကြတဲ့သူတွေတိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းကအဓိကကြတဲ့သူတွေပါဝင်နေပြီးတော့နေ့စဉ်နဲ့အမျှဆက်လက်ဖြစ်ပွားနေတဲ့တိုက်ပွဲတွေကိုနိုင်ငံရေးအရာရောစစ်ရေးအရာပါညှိနှိုင်းဆောင်ရွက်ပေးနေတဲ့လက်တွေ့ကြနဲ့ညှိနှိုင်းဆောင်ရွက်ပေးနိုင်တဲ့အုပ်ချုပ်ရေးအဖွဲ့အစည်းတရက်ကိုလိုအပ်ပါတယ်ဒီညှိနှိုင်းဆောင်ရွက်ရေးအဖွဲ့ထဲမှာလူတိုင်းပါဝင်မှာမဟုတ်ပါဘူးအကြောင်းပြချက်အမျိုးမျိုးကြောင့်လူတချို့ကအဲ့ဒီမှာကိုယ်တိုင်ကိုကြမထိုင်ကြကြပါဘူးဒါပေမဲ့တနည်းနည်းနဲ့သူတို့ကိုအချိန်တိုင်းတိုင်ပင်ဆွေးနွေးနိုင်ပါတယ်သူတို့ကတရားဝင်မပါဝင်ဘူးဆိုရင်တော့မှပုံမှန်မဟုတ်တဲ့နည်းနဲ့တိုင်ပင်ဆွေးနွေးနိုင်ပါတယ်ဒါကြောင့်ကျွန်တော်တို့ကထိရောက်တဲ့
တစ်လကိုတစ်ကြိမ် Zoom မှာတွေ့တာမျိုးမဟုတ်ပဲနေ့စဉ်ညှိနှိုင်းဆောင်ရွက်ပေးနေတဲ့လက်တွေ့ကျတဲ့ညှိနှိုင်းပူးပေါင်းဆောင်ရွက်မှုအဖွဲ့အစည်းတစ်ရပ်ကိုလိုအပ်ပါတယ်နောက်တစ်ခုကအနာဂတ်မူဝါဒတွေကိုပြင်ဆင်ပေးမဲ့အလုပ်ကော်မတီအများအပြားကိုထူထောင်ဖို့လိုပါတယ်ကျွန်တော်တို့အခုဖြစ်နေတာစစ်အုပ်စုပြုတ်ကျလာမှာကိုမပြင်ဆင်ထားပါဘူးကျွန်တော်တို့ကစစ်အုပ်စုကိုအနိုင်ရနိုင်ပါတယ်ဒါပေမဲ့အကူအပြောင်းလုပ်ငန်းစဉ်နဲ့ဖွဲ့စည်းပုံအခြေခံဥပဒေအတွက်မဟုတ်ဘဲတိကျတဲ့မူဝါဒတွေအတွက်ကျွန်တော်တို့ကတကယ်အစင်သင့်မဖြစ်နေပါဘူးဒါကြောင့်ဗမာလူမျိုးတချို့နဲ့တိုင်းရင်းသားလူမျိုးတချို့ကြားရောနှောဖွဲ့စည်းထားတဲ့အလုပ်အဖွဲ့အစည်းတွေကိုတီထောင်ပြီးစစ်အုပ်စုပြီးတဲ့နောက်ချက်ချင်းအကောင့်ထဲပေါ်ရမယ်မူဝါဒတွေကိုရေးဆွဲထုတ်လုပ်မယ်ဆိုရင်တော့အလွန်အသုံးဝင်ပါလိမ့်မယ် Yeah, any additional comment from ထပ် you? ပြီးပြောချင်တာလေးတွေများရှိပါသလား My last additional comment is, let's say we are now in a certain way in a low tide. နားထောင်ပါကျွန်တော်ထပ်ပြောချင်တာလေးတွေကအခုကျွန်တော်တို့ကတော်လန်ရေးရဲ့ဒီကျနေတဲ့အချိန်မှာရှိနေပါတယ်လွန်ခဲ့တဲ့6လလောက်ကကျွန်တော်တို့ကတော်လန်ရေးရဲ့ဒီတက်နေတဲ့အချိန်မှာရှိနေတာပါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကအောင်မြင်မှုတွေရရှိနေလို့ပါစစ်တပ်ကအကြိမ်ကြိမ်ရှုံးနေပါတယ်အခုကျွန်တော်တို့ကငလင်ကအလွန်အမင်းထိတ်လန့်တုန်လှုပ်စေတဲ့အတွက်ကြောင့်တော်လန်ရေးရဲ့ဒီကျနေတဲ့အချိန်ကိုပြန်ရောက်နေပါတယ်ပြည်သူလူထုကအလွန်အမင်းပင်ပန်းနွမ်းနယ်နေကြပြီးတော့ငလျင်ကလည်းရိုက်ခတ်လာပြန်ပါတယ်အိန္ဒိယနိုင်ငံတွေရဲ့ဖိအားပေးမှုတွေဝင်ရောက်ဆက်ဖက်မှုတွေစစ်အုပ်စုကလည်း drone စစ်စင်ရေးမှာတော်တော်လေးကောင်းလာပါတယ်အခုတော်လိုင်းရေးတပ်ဖွဲ့တွေနောက်ဆုတ်နေရတဲ့အချိန်မှာကျွန်တော်တို့ကတီးခံဖို့ပဲလိုပါတယ်စစ်တပ်ကအားနည်းနေသေးပြီးအနိုင်ရနိုင်ပါသေးတယ်အိန္ဒိယနိုင်ငံတွေရဲ့ဝင်ရောက်ဆက်ဖက်မှုကိုခိုင်ခိုင်မာမာကန့်ကွက်ရပ်တည်ဖို့လိုအပ်ပြီးတော်လိုင်းရေးကိုကိုစားပြုသူတွေကလှုပ်ဆောင်တင်တယ်လို့မြို့ပြလူအဖွဲ့အစည်းနဲ့တပိတ်ကော်မတီတွေကလည်းပြင်ပအင်အားစုတွေကလည်းလူထုကညှင်းပယ်ဖို့လှုံ့ဆော်တင်ပါတယ်ကျွန်တော်တို့ကဒီအခက်အခဲအခိုက်အတန့်ကိုတီးခံပြီးဖိအားကိုဆက်ပေးကကျွန်တော်ပြောခဲ့တယ်လို့အလုပ်ကိုပြီးအောင်လုပ်ရပါမယ်အဲ့ဒီအလုပ်ကိုပြီးအောင်လုပ်ဆောင်ပြီးရင်ငြိမ်းချမ်းရေးနဲ့ပြန်လည်ထူထောင်ရေးကတိုင်းပြည်ကိုရောက်လာမဲ့ပိုကောင်းတဲ့တိုင်းပြည်တစ်ပြည်ကိုကျွန်တော်တို့တည်ဆောက်နိုင်မှာပါ